စက်တော်ရေးဆက်ဖြင့်စစ်ကြောင်းမှုကဘနာမအစီရင်ခံပြီးနောက်ပြန်လှည့်လာသည်ဘလို့လဲဆရာကြီးတက်ကြက်ကြီးကအလေးပြုရင်းအစီရင်ခံသည်ရှစ်လောင်းရှစ်လက်ပါဘူးကြီးတလက်က BA 52ပါစန္နာကဂျပန်ရိုက်ဖယ်တွေပါဟုတ်ပြီနည်းမြေရှင်းကင်းချဖို့ဆက်လုပ်ပါအလောင်းတွေကိုတေချာမြှောက်ပေးလိုက်ပါကျွန်တော်တို့အခုညဒီမှာပဲစကန်းချမယ်ဟုတ်ကဲ့ဘူးကြီးဟုဆိုကတက်ကြက်ကြီးကလှည့်ထွက်သွားသည်ခေတ္တအကြာတက်ကြက်ကြီးနဲ့အဖွဲပြန်ရောက်လာတယ်။အလောင်းတစ်လောင်းဆွဲလာ၏။ဂိုင်း250လောက်အကွာရေကြဆန်းကတစ်လောင်းတစ်လက်ပါဘူကြီး။ဒီလောင်းကထူးခြားပါတယ်။တည်တည်ချာချာချိပါအောင်ဟုဆိုကပက်လက်လှန်ပြလိုက်တယ်။ဘူကြီးကလဲမှာဖောက်ဝင်နေသောမြားတံကိုမြင်လိုက်တယ်။ရေမှာထိတ်ကနေဖြစ်သွား၏။ဆရာကြီးအဲ့အလောင်းပြန်မှောက်လိုက်ပါအောင်။တက်ကြက်ကြီးကအလောင်းကိုပြန်မှောက်လိုက်တယ်။ဝိုးရဝဖြစ်နေ၍ခါမသမီးကိုဖြုတ်ကညာကောင်းကိုကြည်လိုက်တဆက်တည်းထုံးမြိုင်ဟုအတန်မှာထွက်သွားလေတော့သည်စင်ကြီးချောကချုံမုတ်ကလေးတစ်ခုမှာသူတို့အမောဖြေနေကြသည်မှောင်လဲမှောင်နေပြီခမဲမဲအရာနှစ်ခုလားသုံးခုလားမသေးကွယ်အပြေးအလွှားတက်လာနေ၏လေဦးသားမောင်းတင်လိုက်သည်အထက်နှင့်အောက်ဆယ်ကိုက်တောင်မကွာရှေဆောင်ကကောင်ကငါပြစ်မယ်ဂျန်နာမင်းတို့တာဝန်ဟုထုံးမြိုင်ကပြောသည်တိုက်မကြလိုက်ညာတန်ကဟွက်ခနဲ့ထွက်သွားသည်ရှေးကလာသူကရင်ညွန့်ကိုဖိ၍ခွေကျသွားလေသည်ဒိုင်ဒိုင်ဒိုင်သုံးလက်ကမီးပွင့်သွား၏အောက်ကသုံးယောက်ခွေကျသွားတော့သည်ညာကြီးကစိတ်မီပြုသည်မစင်းနဲ့ညာကြီးဒီဆွဲကမင်းပြန်ကြဖို့မလွယ်ဘူးထားခဲ့တော့နောက်ကမင်းအဖတွေလိုက်လာလို့တို့ပါသဘုံပြစ်သွားမယ်ဟုဆိုကပင်နီယာခန့်အထက်ကြောပေါ်သို့တက်သွားကြလေတော့သည်စကန်းချနေသည့်အစိုးရတက်ကထိုအတန်ကိုကြားလိုက်သည်သုံးမိုင်ခန့်ဝေးမည်ဟုသုံးသက်ကြ၏ညကလည်းမှောင်နေပြီဒီနယ်ကိုသူကိုယ်တိုင်ကကျွမ်းကျင်သည်မှန်၏သို့သောသူ့လူတွေကိုကြည့်မလို့ရမနှက်ဆောဆောမှထရှင်ကြမယ်ဆရာကြီးကင်းတွေကိုတေချာစီစဉ်ပါဟုတာမှပြီးအနာယူလဲနေလိုက်တော့သည်တကောင်ကျော်မှထုံးမြိုင်တို့စခန်းပြန်ရောက်လာကြသည်ညကြီးကတဟီဟီရင်ရင်ပြောသည်ပေါက်ခေါင်းနဲ့ကျုပ်တို့အကျုံးမပြပါဘူးဗျာကံကောင်းလို့ပြောရှစ်ဆက်သွားမိရင်ကျုပ်တို့ပါရောပြီးအပြစ်ခံရမှာဖယားမလို့အေးပါကွာငါတို့ကံကောင်းလို့ပဲအခုရက်ထဲမှာတော့ပေါက်ခေါင်းမသွားနိုင်အောင်ကိုထုံးမြိုင်စစ်ကြောင်းကလည်းဘာမှမင်းနေမှာမဟုတ်ဘူးတော်တယ်သွားလို့တွေ့ရင်တော့အပြစ်ခံရမှာတေးကြတယ်ဟုတ်စောကျော်သိန်းကပြော၏သူတို့ကကြာကြာနေလဲကောင်းတာကွာပြန်ဆုတ်ဆုတ်သွားတာကဘာကြောင့်လဲတို့ကတော့နားမလည်ပါဘူးသူတို့ဆုံရင်ဟိုကောင်တွေကလည်းတခါပြန်ဝင်လာတယ်စစ်တပ်သတင်းပေးတွေဆိုပြီးတက်ငါတို့ကတော့ဈာကညက်နေတော့တာပဲဟုကိုကြံလှကညင်းညူလိုက်လေသည်အာယုံဦးမှာဘိုကြီးတန်နီယယ်တို့စစ်ကြောင်းဆက်ထွက်ခဲ့သည်မကြမီအလောင်း၃လောင်းလက်နက်၃လက်ရသည်တလောင်းကတော့တနတ်တန်ရမဟုတ်တန်နီယယ်ကပြုံးလိုက်သည်ငါတငယ်ချင်းအသက်ကြီးပေမဲ့မပြည့်စည်သေးဘူးပဲဟုမှတ်ချက်ချလိုက်၏ညကတုတ်တက်စိတ်မှုတက်ဆုတ်မှုများကိုထုံးမြန်အကြောင်းစိတ်လိုလက်ရပြောပြနေမိသည်သူတို့တွေကတချို့ကငယ်သေးလို့တေတေချာချာမမိခဲ့တော့ဂျပန်ဒေါ်လာရေးကိုအထူးအဆန်းဝိုင်း၍နားထောင်နေကြသည်ဒါဆိုဘိုးကြီးကဒီနေသားပေါ့ဟုဘိုးလေးကမေးသည်ဟုတ်ကြပေါ့ကွာဒီကနေ18မိုင်လောက်တွားရင်ငါရွာကိုရောက်မယ်စစ်စင်ကြီးဆိုတော့လေတို့ကရွာရီရှောင်းရမှာပေါ့ဘလုံးမမတက်နိုင်တော့ပါဘူးနောက်မှပေါ့ကွာငါတငယ်ချင်းထုံးမြိုင်လဲတွေ့ကျင်သေးတယ်ကျွန်တော်တွားခေါ်ပေးရမလားပူကြီးဟုရဲဘော်လေးကဝင်ပြောသည်မင်းထုံးမြိုင်ကိုတင့်ရင်တော့ခုနေဘယ်လိုက်ရှာရမယ်သိမယ်မထင်ဘူးဒီကောင်စိတ်ကငါသိတယ်သူဘလုံးမမခံနိုင်လို့ပြန်ချနေတာဖြစ်မယ်တေချာပေါ့စောကျော်သိန်းပါမယ်ညာကြီးပါမယ်ကိုကြံလှကတော့မပြောတတ်ဘူးသူကအသက်နဲ့နဲ့ထောက်လာပြီကွာဟုဒန်နီယန်ကပြောပြသည်ညာကြီးကအစောကြီးထား၍စင်းသွားသည်တနားရီနေပါအကြာမှပြန်ရောက်လာသည်ကိုထွန်းမြိုင်ညကထောင်ထားတဲ့ညွတ်မှာတောဘက်တကောင်မိနေတယ်အကောင်ကြီးလို့ဘလို့မှကတ်မရဘူးဖြစ်နေတယ်ဟုတ်အောက်ကနေပြောသည်အင်းရိတ်ခါတော့ဖူလုံသွားပြန်တာပေါ့ကွာစူပောက်ရဲ့ရေလုံးပြုတ်ငပိချက်ကတော့လွတ်ပြီကွဟုတ်ကျင်းဝါရင်စင်းလာကြသည်တနတ်တေသားတွေအကုန်ယူခဲ့တောကောင်ကဒီအထိတဲလာလို့မဖြစ်ဘူးဟိုမှာပဲဖြတ်မယ်ဟုတ်ထွန်းမြိုင်ကပြောသည်တော်ဝကအကောင်အတော်ကြီး၏အချိန်အစိတ်အနည်းဆုံးပဲဟုသူတို့ခံမှန်းသည်အတင်းယုံထား၍မြေဆိုင်ငုတ်တောင်အတော်ကြွနေလေပြီရှစ်လက်တစ်ချောင်းတည်းကိုမိထားရာဂ
Dandy don't look at me in the town tea taddy. Shatola, Dango sound like Pier, a door door that dinny head do they? Throw your dear Maganai, Tommy and got Dulego mountain like they. A door name and yay, sound near they. Kitany and Dama, Mount Pio like they. Door wet eat, she let bedado, quadri wimpy, no longer pout dwally ya. Does that set don't be, yin ja dwally rode? Gay, go ludo. Salo tapido, who so ga? Why young bet totwa lady? One twinta, Galiza garo, dini tessa jayami. Tenaga, sane, zetai lobi, ji shi sa tapo, panti jayami mo. Tessin sa, a ta tuevo nimia to yami. Zetai nama, bomadre, a ta candy. Tena, duro lo jalemi. Duro a tena, gangaya can aguama. Boji ten ye sit down ga, sin lani de. Jodi ye, boji ten ye ga yalai de. Branka chachin so the lo ya dwadi. Papilo le boji, ho, boli ga me e. Da quetta chaji ga, an ayao ladi. Nidi and it hago, take me table. Da quinji piani me. Nyaba gongo, siaji so lani, does it could da shimba. Ho, jolai ya. Siaji ne se uga, twa qua dwada de. Abogashin e boji. Dambuzali and Yabet guide Donya camp man's idea. Walk out that one won't die yade. Luga, don't you la leo la made dabu. Dog on the company bome. Who, the dame body? Lotong no nimia a ya, senator that peso season bima. Siadi sona a danga, hain to a laddy. A tega gongi, Mate jin ye, gong what let him be, the osi to lag it. Menogo, all on one tabby be.